mare shui yang ngong le dai ka be nia ma shi da tu ma ti tu mi ba ga ai ani na ma ngwe do chi sa ta ko long shi da mya a paung pi si tu shi da ne ka we ma si da ti kai mi ma ko an ye ko da si da di ka ka ba an ye ma ma shi sha de sai ka ne line ka be twe si ya chi kwa ai ma la chi ha pi s3 sa led chi sa chi sa has sa da black a ban a glass si ha phone na tong tain da beast by dream jo hey lao na me chi di thi ကလွန်တာမရှိဆရာကြီးတော့ဆရာကြီးတာပေမဲ့ရုံးကြရချင်းခက်တဲ့ကိုင်ကိုင်ကချက်ချက်ဆက်လီဘရီတီကလဲကြီးအချက်ပဲလူတွေကြတဲ့ချက်တဲ့ဘုသာကြီးဆက်လက်ရီချောက်စကားလေးပြောခက်တဲ့တဲ့သူ့လောက်နာမည်ကြီးသူရှိတဲ့ဟုတ်လားမှန်တဲ့ဟုတ်တယ်ဟုတ်တယ်ဟာတော့ကြောက်လဲသူကဆုံးတဲ့ပေါ့သူပဲကြောက်သူပဲတဲ့တော့မိတ်ကလေးတိုင်းကဖူမှာပေါ့ဟုတ်ပါတယ်ကိုတက်ပါရဲ့လူတွေဖြစ်ဖြစ